အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တော့ကျွန်တော်တို့ Facebook တုံးတဲ့ခါမှာတစ်ဖက်လူက offline အနေနဲ့မြင်ရအောင်ပေါ့နော် offline situation mode ပေါ့အဲ့ဒီပုံစံအတိုင်း Facebook တုံးတဲ့နေ့ကိုကျွန်တော်ပြောပြချင်ပါတယ်ဒီနေ့ကိုအားလုံးတော်တော်များများကအတိအကျပြီဖြစ်ပါတယ်ဒါပေမဲ့တချို့ဟိုမတိတဲ့လူတွေရှိတဲ့အတွက်သူတို့အတွက်ရည်ရွယ်ပြီးတော့မှကျွန်တော်ဒီဗီဒီယိုကိုတင်ရချင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Facebook application မှာရော messenger application မှာဘာနှစ်ခုစလုံးမှာပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Facebook ထဲကိုပါရမယ်ပါကြည့်ရအောင်ကျွန်တော်ပတ်ပုတ်မှာကျွန်တော်တိတိအတိုင်းမထုံးစားတိုင်းညာဘက်အင်းချောင်းတုံးချောင်းမှာကျွန်တော်တစ်ချက်ဟိုမှာကိုယ့်ရဲ့နေရာကိုတောက်ဖို့ချက်ထောက်ပြီးအောက်ဆွဲချပြီး setting and privacy မှာနေမယ်ဟိုအောင်းနာလေးမှာရှိပါတယ်ဒါကြတဲ့အဲ့ဥစ္စာကွယ်နေပါတယ်ပြီးအမှနေလိုက်ရင်ဒီ setting ပေါ်လာနိုင်မယ်အဲ့ဒါကိုအစတိတ်ပါထပ်ပြီးတော့နှိပ်လိုက်မယ်စတိတ်မှာနှိပ်လိုက်ရင်ကျွန်တော်အောက်ကိုနည်းနည်းဆွဲချပေးပါအောက်နည်းနည်းလေးဆွဲချတဲ့အခါမှာဒီမှာ edit situate ဆိုတဲ့နေရာရှိပါတယ်အဲ့ဒီနေရာမှာတစ်ချက်တစ်ချက်နှိပ်ပေးပါအဲ့ဒီနေရာနှိပ်လိုက်တဲ့အခါမှာကျွန်တော်တို့ပုံပေါ်မှာတွေ့တဲ့အတိုင်းပဲ on ဖြစ်နေတယ်အဲ့ဒါကိုပိတ်လိုက်ရမှာဖြစ်ပါတယ်အဲ့တော့တစ်ချက်ပိတ်ပေးပါဒီoff နေပေးပါ ဤကျွန်တော်တို့ home key နဲ့ပြန်ထွက်လို့ရပါပြီ ဒီတစ်ခါမှာကျွန်တော်တို့ messenger ကိုပြန်သွားမယ်ကျွန်တော်တို့ messenger မှာလည်းပြန်ပြီးမှပြောင်းဖို့လိုပါတယ်ဆိုတော့ကျွန်တော်တို့ဒီ messenger မှာဆိုဘယ်ဘက်အပေါ်ဘယ်ဘက်ထိတ်ဆုံးမှာကိုယ့်ရဲ့ profile ရှိပါတယ်အဲ့ဒီနေရာလေးကိုကျွန်တော်တို့တစ်ချက်ထောက်ပေးပါပြီးရင်အောက်မှာအစည်းအဝေးနဲ့ active situation ဆိုတာကမှ on ဖြစ်နေပါတယ်။အဲ့နေရာကိုကျွန်တော်တို့ကပိတ်ပြရမှာဖြစ်ပါတယ်။အဲ့တော့အဲ့နေရာလေးမှာတစ်ချက်ထောက်ပြလိုက်ပါ။အဲ့တော့ထောက်ပြီးမှဟိုမှာ on ဖြစ်နေတယ်။အဲ့ဒါလေးကိုဟိုကပိတ်ပြလိုက်ပြရမှာဖြစ်ပါတယ်။အဲ့တော့အဲ့ဒါလေးကိုပိတ်ပြလိုက်ပါ။အဲ့တော့အဲ့ဒါပိတ်ပြီးပြီဆိုရင်ကျွန်တော်တို့ထပ်လို့ရပြီ။ဒီခါမှာလောလောဆယ်အဲ့လိုပိတ်လိုက်ခါမှာ online ဖြစ်နေသေးတယ်။အဲ့လို online ဖြစ်နေတဲ့အခါမှာကျွန်တော်ကဒီဖွင့်ထားတဲ့ application ကိုကျွန်တော်ပိတ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဖုန်းရဲ့ option ကိုနှိပ်လိုက်ပါဒီ down မှာရှိပါတယ်ကျွန်တော်အောက်ခြေ down မှာပေးပဲမှာဖုန်းရဲ့ option ရှိပါတယ်အဲ့ဒီဖုန်းရဲ့ option ကိုတစ်ချက်ထောက်ပေးပါအမှန်နှိပ်လိုက်တဲ့အခါမှာ close all ဆိုတာပေါ်လာလိမ့်မယ်အဲ့ close all ဆိုမှာအကုန်လုံးပိတ်ပြစ်ပါအဲ့ဒါအကုန်ပိတ်ပြီးတော့မှကိုယ့်ရဲ့ဖုန်းရဲ့ data internet line ကိုလည်းပိတ်လိုက်ပါပြီးရင်ကိုယ့်ရဲ့ဖုန်းကို restart ချလိုက်ပါ report ပေါ့နော်အဲ့ဒါချပြီးပါပါပြန်တက်လာတဲ့အခါမှာ line ဖွင့်ပြီး report တောင်းတဲ့အခါမှာမိစိန်ပြောက်သွားပြီးတော့ offline အနေနဲ့မြင်ရမှာဖြစ်ပါတယ်အဲ့တော့အားလုံးအဆင်ပြေကြပါစေမိတ်ဆွေအနေနဲ့ကျွန်တော်ရဲ့ video file ကိုကြိုက်နေတတ်တယ်ဆိုရင်ကျွန်တော်ရဲ့ YouTube channel မှာ like and subscribe လုပ်ပေးပို့ရန်အတွက်တောင်းဆိုပါတယ်ကျွန်တော်နောက်ပိုင်းမှာလည်းတကယ်အကျိုးရှိတဲ့ video တွေကိုအများကြီးတင်တော့ပေးဖို့ရှိပါတယ်ခုလိုအဆုံးအထိကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်